Alun Sobis, Diawesa. Other Nado Ni Natongaya, Chaucer Ni Cosa the Great Tondonia, Shisan Nakuni Piadu Lavicho Tongye Natona Setakuni Sanawari La Donze Ye Sunny Ni Shango Mu Pujoji Kam Yin Ye Do Eda Bida Suruga Pujoji Kam Yin Ye We need Madea Tama Buza to the mother being Kana Nai Hoja Ado Shindari Bodra E Anubara Dama Vipatana A Pine Chow Deyadi the Nado Shindari Bodra Ha Ubadita Sore Parabai Boama Shin Adazi Tanga Nibi This Aliba A Genu Yosure Kada Lady Wogu Nalea de Kama Totavan Chitor Taga Adinya Yasro Yantain Tetalu Doratu Inya Ye Swain the Disura Limian Nay of your Dora, Chechen Ditor. A little never and Chitora native yanet. A two chins yam do bene. Sandy Ari de Yashi Vidator. Sansura Tamari Lungame. I only who are good on it. Already good Yoshi don't I net. A sin you pure. Tamadine Tore a sinny. Every sinny, I live. Oh, the coo read the coo. Shashi door. Chicken the coo yard on light, and eh? Daddy, a yell sheep, you don't know. No? And I don't know. Yes, I'm here to be now a gap sheep. Tadavam chit beat and now, Tadanaro, we own that air cut ma. Tadanavo, we own that cut, Tadavam chit be my win up shit dog. But a right thing, I need be dog. Never not a thing, can you be? Yes, I'll be I yet to be, she can you let. Eh, he be cool, son, the kind. Can you be dog? Mangishiba, Chindiago, Selechian. We better not like Yomo, Selebido, Chinya. A Luchine Kama. The Yadamago, at this eight Lila Nilu. Sangaya Lotion. Yanapsipu, Chin, you be a chin. Da at this eight lane, knowing Janjares or Dadawa, at this eight lightning. This eight lighted Bogua. Dua Tanet do do velu Erelu. Somya light up Mohobene. Susan Leela Mua, the Kuzi, Susan Leela. Every decuzi decuzi, there's eight lila over, a nubata. Tilupio, a nubata, a desi. Do a dinyasa, the coo, jump you beat up, chilla lucian. Janari let to do a velu. Some yaja chalo yat, honey. Elder to do a velu, some yaja chalalu. Yanai ne harigu, machawe ne. The kuzi, a desi gulila, sansichi. Elu, desi, we better not shoot up, no?
ဒါကြောင့်အနုဘရတ္တမဝိပဿနာလို့ပထမဇံဝင်စားပြီးတဲ့နောက်မှာပထမဇံကထလိုက်တယ်ထတယ်ဆိုတော့ပထမဇံကနေပထမဇံဝင်စားတယ်ဆိုတာအာယုန်တစ်ခုနဲ့အလုံးလုံးတဲ့သဘောပဲဇံရဲ့အာယုန်ပေါ်မှာစိတ်ဆိုင်ပြီးတော့ အချင်းတော့ကြအောင်စိတ်ဆိုင်ပြီးနေထိုင်ပြီးတဲ့ကစံကထရဲဆိုတာအဲ့ဒါရဆိုင်လိုက်တာအိယာကထရဲဆိုတဲ့အသုံးမျိုးပဲဒါနော်အိပြောနေရာကနေအိယာကထလိုက်တယ်ခုကတော့ကမ္မထမ်းထိုင်ရာကထရဲဆိုပုံစံမျိုးထတာမျိုးတော့မဟုတ်ဘူးသူကတမာတိအာယုန်တစ်ခုနဲ့တဘာဝတရားကိုရှုမှတ်နေပြီး အဲ့ဒီအာယုန်နဲ့အဲ့ဒီစိတ်တွေကိုရပ်ဆိုင်းလိုက်ပြီးတဲ့အခါမှာအတွေ့အကြုံကိုပြန်ပြီးတော့ရှုမြင်တာကြတော့ဝိပဿနာပဲရောက်သွားတယ်။တဘာဝတရားတွေကိုပြန်ရှုတယ်။နော်။အိမ်မက်မက်ပြီးနိုးလာတဲ့အခါမှာအိမ်မက်ထဲမှာဘာတွေတွေ့တယ်ဆိုတာပြန်ပြီးတော့စဉ်းစားတယ်လို့ပဲ။ဇံဝေဇာနေတဲ့အချိန်မှာကုသနမှာဖြစ်ခဲ့တဲ့တရားတွေကိုအသေးစိတ် ဘာတွေဖြစ်တယ်ဆိုတာကိုပြန်ပြီးတော့ပိုင်းခြားသတ်မှတ်ပြီးတော့သိတာအနုပဒဝဝထိတာလို့အနုပဒဝိပဿနာဆိုအဲ့လိုအသေးစိတ်ကိုပြန်ကြည့်တာအဲ့တော့ပထမဇံဝင်စားပြီးပထမဇံကထပြီးပထမဇံထဲမှာပါတဲ့တရား16မျိုးကိုအသေးစိတ်ဝိပဿနာရှုဖို့ရှေ့ပိုင်းမှာဟောပြီးသားပြီ အခုနောက်ဆန်းတဆင့်ပြောင်းပြီးတော့ဝင်စားတာရသဗျာအဲ့ဒီကနေစပြီးတော့တခါခေါ်တယ်ဣဒ္ဓပုဏ္ဏစပရံဘိက္ခုဣတာရိပုတ္တောယဟန်တို့တဲ့ပရမဇန်ကထပြီးတော့ပရမဇန်ထဲမှာတွေ့ရတဲ့တရား16မျိုးကိုအသေးစိတ်ဝိပဿနာရှုပြီးတဲ့အခါမှာ နောက်တက္ကနေ့ပြောင်းပြီးတော့ဒုတိယဇံကိုဝင်စားလိုက်တယ်လို့ဆိုလို့ဒုတိယဇံကိုဝင်စားတယ်အဲ့ဒီဒုတိယဇံဝင်စားဖို့လေးကိုမြတ်စွာဘုရားကဒီမှာဟောတယ်ပုဏ္ဏစပရံဘိက္ခုယေတာရိပုတ္တောဝိတက်ကဝိစာရဏဟုပတမဒုတိယဇံဆိုတာအဆင့်တက်သွားတာအကြံပြပြောရမယ်ဆိုရင် ဇံတဆင့်ကနေတဆင့်တိုးမြင့်သွားတာဟာဇံအင်္ဂါလို့ခေါ်တဲ့ဝိတက်ကဝိစာရပီတိဒုက္ခဧကဂတာဒီငါးမျိုးကိုဇံအင်္ဂါလို့ခေါ်တယ်အာယုံမတင်ပေးနေတာဝိတက်ကအာယုံနဲ့စိတ်ကွာမသောအောင်ထိန်းတာကဝိစာရအာယုံမမှာကျေနပ်နှစ်သက်နေတာကပီတိကိုချမ်းသာစိတ်ချမ်းသာခံစားရတာကဒုက္ခ စိတ်တည်ငြိမ်နေတာကဧကဂတာအဲ့ဒီသဘာဝတရား၅ခုကိုပေါင်းပြီးတော့ဇံလို့ခေါ်ထားတာဒီသဘာဝတရား၅ခုဟာကုသနမှာတဏှီတဲ့တစားထောင်မဖြစ်ဘဲနဲ့အလုံးဟာသူ့လို့ကိုသူတဏှီတဲ့တပြေးတဲ့ အာယုန်တစ်ခုတည်းပေါ်မှာအလုပ်လုပ်ကြပြီဆိုရင်စိတ်ဟာတည်ငြိမ်ပြီးတော့ဇံဝင်စားနေတယ်လို့ခေါ်တာအဲ့ဒီထက်မဲ့ပထမဇံကိုအချိန်ချင်းဝင်စားကြည့်လိုက်တဲ့အခါမှာသမာဓိရဲ့အနောက်ရှက်လို့ယူဆရတဲ့အရာဘာလို့ဆိုဝိတက်နဲ့ဝိစာရ တို့အမြဲတမ်းအာယုံပေါ်မှာစိတ်ကိုတင်ပေးနေတာဆိုတော့တော့လှုပ်ရှားမှုတွေရှိနေတယ်။တမာတိဆိုတာတည်ငြိမ်တာ။အဲ့တော့အာယုံပေါ်ကိုစိတ်ကိုတင်းတင်ပေးနေတဲ့ဝိတက်။နောက်အာယုံနဲ့စိတ်နဲ့ကွာမသောအောင်ထိန်းနေတဲ့ဝိစာရ။တနည်းအားဖြင့်ပြောလိုက်မယ်ဆိုရင်တမာတိကိုတိုးမြင့်လိုက်တဲ့အခါ
အာယုံမဟုတ်တွန်းတင်ပေးစရာမလိုတော့ဘူးအာယုံနဲ့စိတ်ကွာမတော့ထိန်းစရာမလိုတော့ဘူးအော်တိုမက်တစ်ထိန်သွားနိုင်တဲ့အနေထားမျိုးရောက်သွားတဲ့အခါဝိတဝိဆရာကိုဖယ်လိုက်တာဆိုလိုတာဝိတဝိဆရာမပါပဲနဲ့အာယုံပေါ်မှာရပ်တည်နိုင်သွားတယ်ဘာနဲ့ဥပမာတူလို့ဆိုရင်ကလေးတွေပထမဆုံးကစပင်းစီးတဲ့အခါကျလက်နဲ့ကင်ပြီးတော့စီးကြတယ် နောက်ကြတော့ကျွမ်းလာတဲ့အခါကျတော့လက်လွတ်ပြီးစီးတယ်လို့ပဲကော။နော်။အလုတ်တစ်ခုဟာကျွမ်းလာပြီဆိုလို့ရှိရင်အဲ့လက်နဲ့မကင်တော့ဘဲနဲ့ခြေထောက်နဲ့ပဲထိန်းသွားတာမျိုးတို့ပေါ့။သူကလေဝိတဝိဆရာကနေအာယုံပေါ်မှာတင်ပြီးတော့အာယုံနဲ့ထိန်းပေးရတဲ့အနေအထားမျိုးမလိုတော့ဘဲနဲ့သူကသူ့အာယုံပေါ်မှာရပ်တည်နိုင်တဲ့အနေအထားမျိုးရသွားတာ။အဲ့ဒါကိုပဲစပြရလို့ဆိုတော့ วิตกวิสารณะอุปัตตมะวิตเนี่ยวิสารณะนักคู่เผ่ไปได้บ่ป่าတော့ตรุก็จ่อไล่ไปตมะรีสวนเนี่ยตรุก็จ่อไปจ่อไปแล้วปฐมสันนูก็เลยวิตวิสารณะไม่ป่าเว้ยเนี่ยตัวจ้วนฉิ่มหมู่สิทธิ์สวนอ่าแท่เม็ดลาได้ด้วยจ้ะวิตวิสารณะไม่ป่าเว้ยเนี่ยอายุหมอยောက်ตัวยောက်ตัวได้ขาจ้ะတော့ ဆိုင်ငါ၅ပါးတည်းကဒီနှစ်ခုကြော်လိုက်သူရှိပါအဲ့ဒါကိုပြောတာဝိတက်ကဝိสารณะစိတ်ကူးတွေးတော်ခြင်းနဲ့ကြံစည်ခြင်းတို့ကိုဥပဒမဖယ်ရှားပြစ်လိုက်ခြင်းကြောင့်သူတို့နှစ်ခုမပါတော့ဘူးဆိုအခြေအနေတစ်ခုဘာထူးခြားလာတော့ဆိုအစ္ဆတံတမ္ပတာရဏစိတ်ထဲမှာ ကိုယ့်ရဲ့ယင်ထဲမှာတရာစွမ်းအားကပို့ပြီးတော့ကြည်လာတယ်အဲ့တော့ဗာနဲ့ဥပမာတူတော့စေတရာဆိုတာပထမဇန်တော့ကလည်းရှိတာပဲရှုပ်ကြည့်ချက်ဆိုရှိတယ်ဒါပေမဲ့ဝိတဝိสารာဆိုတဲ့အာယုံမတွန်းတင်ပြီးတော့နေတဲ့အရာတွေကလှိုင်းခရက်ကလေးတွေလို့သူကလှုပ်ရှားမှုတွေတွေရှိတယ်နော်လှုပ်ခတ်မှုတွေတွေရှိတယ် အဲ့တော့ရေပဲဖြစ်စေလှုပ်ခတ်နေလို့ရှင်သူကကြည်တယ်လို့ပြောလို့မရတော့မငြိမ်နဲ့ရေပြင်းထဲမှာကိုမျက်နှာရိတ်ကိုပြီးပြီးသားသားမြင်ရမှာမဟုတ်ဘူးအဲ့တော့ဝိတဝိสารာဖယ်လိုက်တဲ့အခါမှာစိတ်ဆွမ်းအားတွေကပို့ပြီးတော့ကြည်လင်တောက်ပြောင်လာတယ်ဒါဘာကြောင့်တောက်ပြောင်လာတာတော့ဆိုဝိတဝိสารာကိုဖယ်လိုက်လို့ဝိတဝိสารာဆိုတဲ့လိုင်းခရက်ကလေးတွေမရှိတော့မရှိတော့စိတ်က တအားငြိမ်သွားတဲ့အပေါ်မှာဖြစ်လာတဲ့သရာစွမ်းအားလေးတွေကအပေါ်တက်လာတယ်စိတ်ဟာတအားကြီးလာတယ်ပေါ့နော်ကြီးလင်းလာတယ်အဲ့ဒါကိုမြတ်စွာဘုရားအစ္ဆတံသမ္ပတာရဏကုသဏမှာစိတ်ကိုကြီးလင်းစေတဲ့သရာစွမ်းအားတွေမြင့်တက်လာတဲ့သရာစွမ်းအားလည်းကြီးလာတယ်နောက်တစ်ခုပို့ပြီးတော့ တုတ်တက်လာတာဘာလို့ဆိုစေတသောဧကောတိဘဝံစိတ်မှာလည်းပဲအကောင်းဆုံးဖြစ်တဲ့တမာတိဟာလည်းဖြစ်ပွားလာတယ်အရင်တော့ဝိတဝိสารာလှုပ်ခတ်နေသည့်အတွက်ကြောင့်တနည်းအားဖြင့်နှောက်ရက်ကလေးတွေရှိတယ်တမာတိဆိုတာငြိမ်းတာ哦အဲ့တော့ဝိတဝိสารာကရောက်ရက်ခတ်တာလေးပါသည့်အတွက်ကြောင့် သမารိကငြိမ်သက်တာပဲဖြစ်ဘူးအဲ့တော့ဝိတဝိสารံမပါတော့ဘူးဆိုလို့ရှင်သမာရိကတအားငြိမ်သွားတယ်အဲ့ဒါဟုတ်ပဲဧကောတိဘဝံတကယ်ကောင်းမြတ်တဲ့တုတ်တဲ့မြင်မာလာတဲ့သမာရိကိုဖြစ်စေနိုင်တယ်အဲ့ဒီသမာရိပါဝင်လာတယ်ဆိုလိုတာကပထမဇန်တော့လည်းတရားနဲ့သမာရိရှိတာပဲ သို့သောဒုတိယဇန်မှာရှိတဲ့တရားနဲ့တမာတိကဝိတဝိสารာဆိုတဲ့အနောက်ရှက်ကင်းသွားလေးကြောင်ပိုးချီပြီးတော့ပိုးတည်ငြိမ်လာတယ်တဲ့ဒီလိုပြောချင်တာဒုတိယဇန်အစင်ကြတော့ပိုးပြီးတော့တီးတရားကပိုးပြီးတော့တီးချီတရားပိုးပြီးတော့ချီလင်းလာတယ်တမာတိကပိုးပြီးတော့တည်ငြိမ်လာတယ်အဲ့ဒီအခြေအနေနှစ်ခုတိုးတက်ဖြစ်ပေါ်လာတယ် အဲ့ဒီလိုတိုးတက်ဖြစ်ပေါ်လာတာဟာအဝိတက်ကအဝိสารာ
We do we sara u lowa phe lai de. We do we sara u lowa phe lai lu. Phit paw la de tama ri. A chain wa kaung la de. A chain wa kaung la do. Tama di san piti dukha. Nit ta chin. Chan na chin so de sai a chin ni na khu ha. Maria Bede, Nedechine Tanajins or Sage Nedeku, Yashi. But a mezzano, we can some be did to Kanukor. Never a nasore Aguduri, never a nadiari, Kinshin Dualu, Chanare, be dipped. Akua Jara Mahobu, the Mati Chow be dipped. The Maria, we do with Sarah, Bashir, Naujaro, Puvio, Akaula, Akaula, Lojaro. Did the Marisoane Yalare, Piti Ducale? Dinda, my tigri de cupo della. Roda, Dudias, and ye do you, Piopia, no? Send the river to Dudias and wins the Allied Kama, we do with Sarah. Jolene, I need to jaw. The Didia boot, the Daria boot, Gonlare. Now the Mari Diaria boot, Tellare. We do with Sarah Gindi Dajon. The Mariga, Pidi Duha, Upsipozi Lare. Erilu Pidi Duka, Ekagata, Asore. Sighing at Dom Mune, Puesitare, Tudia San Liu. Do ye nema a biwa? Do she be? ໄຊໃບນະຄູສັງဝင်ຊາແດ່ລຸຍໍບັດທະມະຊັນນົງກະງາມືເນສိတ်ໄຊນີງາມືພິດແດ່ດຸດຕິຍະຊັນຈະລະສိတ်ໄຊນີ 3 တို့တက်လာခြင်းဟာဝိတ္တဝိสารကင်းသွားလို့ပဲဖြစ်တယ်ပေါ့ဒီကိလေသာကင်းလို့စင်ကြတာကဟိုကြည်တာကတမျိုးအခုကဝိတ္တဝိสารရဲ့ရောက်ရက်ခတ်မှုမရှိတော့တာပို့ပြီးတော့စိတ်ထဲမှာတည်ငြိမ်မှုတွေဖြစ်လာတယ်ဆိုတဲ့ဒီပဲပြောတာအဲ့လိုဒုတိယဆန်အဆင့်ကိုဝင်စားလိုက်တယ်ပထမဆန်နဲ့ပူကောင်းတဲ့တမာရိဝိတ္တဝိสารံမပါပဲနဲ့ အယုန်တစ်ခုပေါ်မှာယက်တီနိုင်နေဆိုရင်တတိရှိတယ်ပိတိဒုက္ခဧကဂရတ၃မျိုးနဲ့ယက်တီနေတဲ့ဒုတိယဇန်အဆင့်ကိုရောက်ရှိပြီးတော့နေထိုင်နေတဲ့ဒါပြတ်စွာဘုရားရှင်သာရိပုတ္တရာဒုတိယဇန်ဝင်စားဖို့နေရှုပ်စွာအရင်ပြောတယ်ပြောပြတဲ့အခါမှာဝင်စားပြီးတဲ့အခါမှာဝင်စားရတာထလိုက်ရင်အဲ့ဒီဒုတိယဇန်ဝင်စားနေတဲ့အချိန်မှာဘာစိတ်တွေဖြစ်တယ်ဆိုတာ ပြန်လာပြီးတော့သုံးသပ်လို့ရတယ်ဝင်စားနေတုန်းတော့သုံးသပ်လို့မရဘူးဝင်စားနေတဲ့အချိန်ကဇန်ရဲ့အာယုံကတစ်ခုဝိပဿနာအနေနဲ့ပြန်သုံးသပ်တာတော့ဇန်ထဲမှာရှိတဲ့တရားတွေကိုပြန်ကြည့်တာဖြစ်သေးတယ်ကြောင့်နှစ်ခုကိုတစ်ပြိုင်တည်းလုပ်လို့မရဘူးတော့ဇန်ကထားလိုက်တယ်ထပြီးရင်ဇန်စိတ်ဖြစ်နေတဲ့အချိန်မှာဖြစ်ပေါ်နေတဲ့စိတ်အခြေအနေတွေကိုပြန်လေးသုံးသပ်တယ်ဆိုတာကို မြတ်စွာဘုရားကဆက်ပြီးတော့မိန်တယ်ယေစဒုတိယေစနေဓမ္မတဲ့ဒုတိယဇံဝင်စားနေတဲ့အချိန်မှာတဲ့ဖြစ်ပေါ်လာခဲ့တဲ့တရားတွေအဲ့ထက်မှာထူးခြားဖြစ်စင်နေရပါတော့ဆိုအစ္ဆတံတမ္ပတာရောစာရှင်နဲ့နှလုံးထဲမှာဖြစ်တဲ့အလုံးကိုကြည်လင်တဲ့တရား ကျင်နေတဲ့တရားဆိုအထောက်အနောက်ရှက်ကင်းပြီးတော့လုံးဝရဲရင်တဲ့တရားအဲ့ဒီတရားရဲ့ပီတိရဲ့ဒုက္ခရဲ့ဧကဂတရဲ့နော်အဲ့ဒီမှာဇာယင်ကအနေနဲ့ကပီတိဒုက္ခဧကဂတဒါပေမဲ့ထူးခြားတဲ့ထင်ပေါ်လာတဲ့အရည်သွေးတစ်ခုဖြစ်တဲ့တတ္တဟောဝါထည့်ပြောထား Tambatara na so, name it. Tambatara na so, sego, povira chise.
Tadasura chira upyo, chira the washir. Lusura Pamata Galebio, not same a chiu, say chira ne pioja, really? Same a chira ludioga. Sagabio let him a view. Conna Lopole do save a goo, no? Do not be a boo bop your mamma. Say Maji, boo, so that chamber. A comma pilla. Go at a little say Majida, my pippin, say chee needed, do the other, said my boo, the chee. No, do the other was unneeded, say my pideha. At all two charted, say chee did the da. Be a comma, sang an in a pidi, do cry a day. Eddie lame you. No tap. Say him up, Chipolare, Pada, Wirena, Dinya, Sirena, Seda, Sanda, Dimoka, Wiria. The D Ubeka, Nadigara, so said the mew. Said the mew ye, dear, lay mew ye, sang a mew. But a mezzano, a such a mew. Lila told that yard. A good you want to cool your die. Sang a mew, Lila told that yard. Eight him win at the Sangam Yugu, Sangam Yuha. Sindaribodanga, eight on it. 2 years and wins I am a tally there, Kama. Eddie dear Sangam Yugu. Do gong on Banchavido delay day. Tao, yes of Yaga Sabido. Deyada, Dama, Anubida, Wawotida, Hondi. Sindaribodan in it. Eddie Sangam Yudo diario. This it. Bang main charger. Quay quay bia bia, đi xí ra phía đề. Quay yên em mà bà rì phía đề xù ra hù. Đi khu xì, đế xì. Xin xin lên lên nhìn tì đề lụ, đi lụ bia. Đi chá rò đế á gù. Đi nàn đế á rì gù, ai ông bíu rai đá chá rò, thà hùi bát nà ai ông phía tòa hù. Khu nà sáng huyên xá rô ngà, bia nhạc ai ông đế khu nè huyên xá hà là dù hà. Mama Katayne Vepsi Katayone Vepsi, Edelu Pinyanet, Winsabido, Eddie Tali de Kama Eddie Pinyago, I will be beat up chip on it, and say a chin it will be unsure like Deca, we better not shut up. Edo Tabatani, we better not go this, Edap Yor. I am beyond blood. Say, I am Hodo. Sunday, Sunday, I will be able to do so. Do you? I will pay like video. Sunday, go away. We better not load a car. I will pit don't charlie. At all, come on, G generation. Amen, Medeca. Amen, him, I do it. I will need a char. Amen, him, a body do it. Lupian sends out. I got the charlie. Amen, Tega. I will name hold on. Amen, him, a chip on it. Chain it. Lupian cheetah. A cooler is an antare kama, sanema chipolare. Say a chini, sangam you, yes of yaga. Deyada, dama, anubida, wawotida, hondi. Eddie sangam you, though, diarigo. Sindaribodraha, these a painchavi or dire. Dire kama, belution, didonsa. Deyada, dama, widida, obisandi. Pilarale, tendeshasha dire. Guru Wara Mogu Pshilare Kamale Dilaide Pshitao Le Dile Virida Ubatandi Dinyane Tenlare Tavawari Ule Dile Virida Apatang Kisandi Chodwarare Ule Dilaide Bolare Pyaudware Gonglo Didiari Blu Bola Vi Blu Pyaudware Surau Da Vipadana Lanyamo Shaoshibiro Dile Surau But a ma di rado. A new ra wawo ti da lu. Ti di a sang a miu di de sa. Turu ye ta ba wala kanare go di ra. Ero pata ru, wirana ru, dinya ru ye. Te ari ne pate viro, si vai ni ma. Kopi gevi, no? Eri dai me pia mayo me eri a haro. Aku a di wenare di a laupe di ma. Si wabo ni u pia pia, no? Sangam Yurega at the Winlaraga. That's how I see it.
ตัฏฐะสว่าเลยเทวนล่ะจันเนหาเนี่ยหาวนี่เว้ยเนาะอิงเนี่ยชื่อแก่เนี่ยหาเนี่ยเอริลูผิดทางและทีนี้ชาๆติฉุฏฐะและทีนี้ชาๆติเนี่ยคําถ้าติบิยินซ้นเป็ดเนี่ยญาณสว่าปอละล่ะโกอ่ะเปล่าเสียไม่รู้ดูไปผิดๆกฤษดะคู่ก็สู้ซันเนี่ยก็อ๋อดีโหลบาล่ะสว่าก็ก็ซ้นเป็ดနိုင်เนี่ยเลย ภาษาอุเรอสาอาหาระโหมีจิไปได้ก็อ๋อดีโหลบาล่ะสอตีตะตัวอะคุเนี่ยดีเตียรี่โกอเทศิกเลล่ไล่ได้อาคาจ้ะทัศน์ขึ้นไปแล้วตีล่ะได้ตัวออกมาแล้วสอตอเอวนปัสสนะติตาริพุทธราหาไอ้เตียรี่โกอะคุโลตีเด้เปิโลตีล่ะแล้วสอเอวนกีรเมธรรมอหุตวะตัมโมติหุตวะปฏิเวณติอ๋อดีเตียรี่หา นกัวရှိနေတာမဟုတ်ဘဲနဲ့အကြောင်းကြောင့်အခုလို့ဖြစ်လာကြတာပါလားဖြစ်လာပြီးတော့လည်းပဲအခုလို့ပျောက်သွားကြတာပါလားဆိုတာကိုဆုံးဖြတ်နိုင်သွားတယ်မမြဲဘူးဆိုတာဆုံးဖြတ်နိုင်တယ်เนาะအနိစ္စရဲ့သဘောတရားကအဲ့ဒါမျိုးนกัวရှိနေတာမဟုတ်ဘဲနဲ့အကြောင်းကြောင့်ဖြစ်ပေါ်လာပြီးတယ်ဖြစ်ပေါ်လာပြီးတဲ့နောက်ချုပ်ပျောက်သွားတယ်ဒါအနိစ္စမမြဲဘူးဆိုတာအဲ့ဒါပြောတယ်မဖြစ်ဘဲနဲ့
Aramu. Ubamame, see you don't it deal like that, Kama. See them bonnet. Tabe, Eddie, see them hard. Don't tell my sheet and last see them, my sheet and last bear my sheet. I move. She and Nana got home in, see them lady Johnny and Mabo. I do sheet and move. See them don't sound like that, chain him up all out of being built. Era will be a whole door at that more deed. She need a hope in a pit. She need a hope who's a teacher. Guess a point is, I guess at Emma do a done record load her to she died. Street Emma tie and she need a da. See, Dilo today, I know she need a move. Biji Pure, I let me she need a move. Guess where she did. She am a she. Now, when the right John could tell like their cajaro, shaking as a be dollar. Any me at it has seen a lot or seen them hope. Eight the bobby. I hold to what I'm more did it. No, what she need I'm hoping a John Joe. Pillar, eh? Pillar beat and now my level, hold to what? But he went deep. Pillar beat and now let Bialdare. ပြောက်သွားတယ်ဆိုတော့ဖျောက်သွားတယ်လို့ပြောလို့မရဘူးပြောက်သွားတာပဲပြန်လာတာမဟုတ်တော့ဘူးအပြီးပြောက်သွားတာပေါ်လာပြီးပြီးပြောက်သွားတာပြန်ယူခြင်းလို့မရဘူးနောက်ဟာနောက်အတန်ပဲเนาะအဲ့ဒါပြီးသွားပြီအနေဆိုင်ရဲ့သဘောကအဲ့ဒါမျိုးဒီလိုအတန်တန်လားလို့ဆိုတော့မဟုတ်ဘူးကိုယ်ခန္ဓာကိုယ်ထဲမှာရှိနေတဲ့သဘောဝတရားတွေအဲ့လိုပဲ ပြောက်သွားတာအပြီးပြောက်သွားတာနောက်ထပ်နောက်အကြောင်းကြောင့်ဖြစ်တာအဲ့တော့စဉ်းစားကြည့်မယ်ဆိုလို့ရှင်တဘာဝတရားတွေအနေနဲ့ကြည့်မယ်ဆိုရင်လူဟာအချိန်မောများစွာသေဆုံးနေတာလူလို့ပြောတဲ့ဟာမှာရုပ်တည်နာနေဟာအချိန်မောများစွာသေဆုံးနေကြတာနောက်ထပ်ပြန်ဖြစ်နေလို့သာသူကအသက်ရှင်နေတယ်ပြောကြတာမနော် တော့တော့ကပြန်ဖြစ်တာမဟုတ်ဘူးသူကအသိဖြစ်လာတာအသိဖြစ်လာတာအဟောင်းနေရမလာတော့တခါပဲဒါကြောင့်မလို့မြစ်ထဲမှာရေနှခါဆင်းမချိုးနိုင်ဘူးဆိုတဲ့စကားအဲ့ဒီတည်းပဲပြောနောက်ဆင်းလို့ရှိရင်နောက်ရေပဲတွေ့မယ်လေအရင်ရေမဟုတ်ရေကနောက်ရေမဟုတ်ဘူးကိုယ်ခန္ဓာကိုယ်ကလည်းနောက်ခန္ဓာဖြစ်နေပြီအဲ့ကြ နောက်ရည်ဖြစ်သလိုနောက်ခန္ဓာကိုဖြစ်သွားပြီအချင်းတို့လေးတွင်မှာသူကပြောင်းလဲသွားတာနှစ်ခုစလုံးပြောင်းလဲသွားတာမြေရည်သာပြောင်းတာမဟုတ်ဘူးလူရဲ့ခန္ဓာကိုယ်ကလည်းပြောင်းသွားပြီအဲ့ဒါကိုအနိစ္စလို့ပြောတာနော်ဖြစ်လာပြီးပြောင်းသွားတယ်ပြောင်းသွားတာအပြီးပြောင်းတာဘယ်တော့မှပြန်လာမှာမဟုတ်ဘူးအဲ့ဒါကို ရှင်သာရိပုတ္တရာကတိဘုံကိုဟုတ်တော်ဝါအဟုတ်တော်ဝါတံဘောတိငါကရှိနေတာမဟုတ်ဘဲနဲ့ဖြစ်လာကြတယ်
Hodawabri windy, Pilabida now, Alubiok with Ore Anisa Sabido, Mine Surago. We better than a shugo, yes, of the attitude of horror, no? And a little shoe like there, Kajaro. A chinity have already do dead ladder. Thought they do that may do. A new by all. Deep ship all are diario, condivi, eri diari boma. Dana suenele. မချင်းကပ်ဘူးတဲ့တဏအမြင်နဲ့လည်းမကြည့်ဘူးလို့ပြောတယ်အိမ်မထဲဆိုကောင်းတဲ့အိမ်မလေးဆိုသူကမချင်အောင်မှထပ်ပြီးတော့နော်တဏဆိုအလေးနဲ့ပါလာလို့ရှိရင်ချိန်နဲ့နေတယ်အဲ့တော့တဘာဝတရားဖြစ်ပြီးဒီလိုပဲဆိုတာကိုတဘာဝတရားကိုသိအောင်မှတပါအဲ့ဒီတရားပေါ်မှာနှစ်သက်တဲ့အတွက်ဒါလေဆိုတဲ့တဏအမြင်နဲ့မရှိဘူးအနာပါယ မုန်းစရာကောင်းတဲ့အိမ်မဆိုးကြီးဆိုရင်ပျောက်ချင်တယ်သူတွေအဲ့ဒါလို့အနာပါရောခွာတာလည်းမရှိဘူးအနိတိတော့ဒိဋ္ဌိအမြင်တဏှာအတွေးတွေနဲ့ပတ်သက်မှုမရှိဘူးအပတိပတ်တော့ကိလေသာနဲ့ဆက်ဆံမှုလည်းမရှိဘူးဝိပ္ပမုတ်တော့လုံးဝကင်းကင်းလွတ်လွတ်ဝိတန်ရုပ်တော့ကိလေသာတွေနဲ့တွဲနှောင်ထားခြင်းလည်းမရှိဘူး วิมริยาดิกะเตนะเสตตะกัตตะฉิมมะคันเนยะเตละสัตติณีเตอติญญานณีเนเวหุปัตตะนาชุบิรณีเตดีดีติราอล้วยบิจานะริบามะปามะหุโดสุโดโตตะคุกะรอบารงสวยโตอัตถิอุตตรินิตระนันติปาสานาติ ถ้าลั้นซ้อมหมดได้ปุ๊ทีเดอสิญญ์เนี่ยเตียရှိသေးတယ်ဆိုတာကိုတော့ကောင်းနေမှာရှိသေးတယ်เนาะကောင်းနေမှာရှိသေးတယ်တပ်ပဟုလီကာရအချိန်ချင်းဝင်စားတယ်ဒုတိယဇံကိုအချိန်ချင်းဝင်စားတယ်ဇံကထပြီးဝိပဿနာရှုတယ်အချိန်ချင်းလုံးတယ်အချိန်ချင်းလုံးလို့အထိတွေ့ဝတ္တဟောဒီရှိနေတယ်ဆိုတဲ့အသည့်လေးကတော့ ဖြစ်လာတယ်လို့ပြောတာဒုတိယဇန်နဲ့ပတ်သက်ပြီးတော့วิปัตตนาชุบုံเนี่ยปัตตะပြီးပြောတာအဲ့ဒီမှာตัมปตารณังตัมปตารณะဆိုတဲ့ตัตตะเนี่ยปัตตะပြီးတော့ရှင်သာရိပုတ္တရာကตัตตะကိုဘယ်လိုတွေ့တယ်လဲเนาะเอกอริภาวะมาဒီก้าวเมตตะตมะรีဆိုတာဘယ်လိုတွေ့တယ်လဲ ဆိုတဲ့အခါမှာတတ္တာကိုတွေ့ပုံကတော့တရားဖြစ်တာကိုသူရှာကြည့်လိုက်တဲ့အခါမှာတတ္တဟနလက္ခဏာယုံကြည်ခြင်းဆုံးဖြတ်ခြင်းဆိုတဲ့အမှတ်လက္ခဏာရှိတဲ့သဘောလေးတွေ့ရှိရတယ်ဒါဟာတတ္တာပဲပတ္တာရဏရတ္တာသူဖြစ်လာရင်စိတ်ထဲမှာကြည်သွားတယ်နော် စိတ်ကကြည်သွားတယ်အကြည်အောင်လုပ်တဲ့ကိစ္စရှိတယ်အကလုတ်အကလုတ်တိယပစ္စုပ္ပထာနာတရားစွာလေးပေါ်နေလို့ရှင်စိတ်ထဲမှာနောက်ကြည့်တဲ့သဘောတွေကင်းသွားတယ်ရှေးပြန်ကြည့်နေရင်နောက်တာကင်းတယ်လို့ပဲဒီတရားလေးပေါ်လာတဲ့အခါမှာအခြေအနေဟာဒီတိုင်းဖြစ်တယ်ဆိုတာကိုရှင်သာရိပုတ္တရာဝိပဿနာဉာဏ်နဲ့အသေးစိတ်သိတယ်တဲ့ လက္ခဏရတ္တပစ္စုပ္ပန်အနေနဲ့ဒါရှင်းပြတာဖြစ်တယ်။တမာရိကြတော့ဧကဂရဟမာလဲတမာရိပါပိသားဖြစ်တော့တမာရိဆိုတာဟိုအာယုန်ဒီအာယုန်ပေါ်မှာလွင့်ပြန်တာမရှိဘူး။အလုံးကိုစုစည်းလိုက်တဲ့အာယုန်တစ်ခုတည်းပေါ်မှာစုစည်းထားတယ်စုကြနေတယ်။အဲ့လိုတမာရိရဲ့တဘာဝကိုလည်းပဲ တိတိချာချာသိလိုက်တယ်အဲ့တော့ဒုတိယဇံဝင်စားပြီဒုတိယဇံကထပြီးတဲ့အခါမှာ155မျိုးကိုဝိပဿနာရှုတယ်တစ်ခုစီတစ်ခုစီသိစိတ်ရှုနိုင်တယ်အဲ့ဒါကိုအနုပဒဝဟောတိတာလို့အနုပဒဝိပဿနာဆိုတာအဲ့ဒါကိုပြောတာနော်ဒါက
Tutias and Winsabi. We better not shoo on your. Now to send that. Sansura sends in death on that. Send that light. Send that is a blue dead her own. Sanema bawin at the area you short char. Short char with your dead daughter. Pablo short char, I don't know. The Maria Bobo Gonlar of Blue Atari. Sulura. The Marie Swango, me and I Lucy. The Maria, no shadia. Kelpa. The Marie Swango, me and I Tane. The Maria, no shadu, beat it, the area, go, puke jar. Error, 2 years and debone you. Yes, of Yaga, hore. 30 years and debone you. Good 2 years and beat or 30 years and dead. Puna sapran beku in Taripoto. Shano, not a car, Taripotraha. Pidias are weed a car. Piti go let do. Malojano, we tell we sarago that Malojan and Mohu, Piti go let Malojan. But Madamara, we tell we sarai, a bit damiena. A good the Mariso amia ledega, a pitiga let shout have, eh? The Mario, no shepherd, Pavilion, do a thing, thingness or Lushar. Quale, I more don't need as a Lushar. I only quam down, no man need as a Lushar. The Marie, dread, no shed if you did. Pity, so I lay, chilly. Go your name of pity, if you did, Lucy. Say Lushar, that I do down my way, holla. She ain't cone it, honey. We did a yin cone, I got them yellow one down yay to a ladder, to call my yard on. Pidim yay is ra. Jabu ni jara. I do let Lushamu to coo, Eddie. Dajamu Eddie Pidigo, Leve, Malojano. Malojano, Zanga, Marega, we didn't let you go, we saw a let you go, we. Pidi let you go, we saw. Tuka ekageda, Nakuwe channel. Pidima barre, Tuka. Piti kene dukha sa. Tama bhukuri yo dukha sa yin piti ya paani re. Tama adwe che wu ya sa yin piti ma baare dukha khansa wu ya taro khe yin. No piti ne dukha amyeran dwe ni dhrupshita. E di tatiya saan jaro piti ma baare dukha. E ra gu hum ya sabya ka. Piti ya sa uira ka. Piti kupo ma le abhi mein biro. Peshala de Peshala dole dua Tuka Ekagran Namurene ni de kama Piti pele deca, Tuka shire Eri Tuka boma, Tutaya laleso, Eridu yimatayaro, Ubika gosa, we had a deed Piti pele de kama, Tusidia Jane de dore. Pupil and Jane the daughter, that the Maria swan up, Pukonla de Lupior. Pidi and Lo Shamuri kept Pelai de Kama. The Ubikago. Tinay Dore Ubikago Sura dua. Apeka Padita Hodoa, Patati. Apeka Paditas, a Pemelite. Ubika Edo, a Pemelite. Hubeti bet. My yahoo. Dinya in Timate the warrior. Dinya in Timate. Say ha, Lobane dwellushin. Like the ore, Tolane dwellushin, Sanchin. Pelite, Pelite nidato. The peggo yawther. A lot of them barrows rush into it. Alema demanded. Hello, Ubika Gosa. Tago, Bomalu, don't let alone. Lady, you shoot as a Bomari, did you shoot as a radia, Davidia, Miaipito, Mandibu Ketor? Did you shoot as Pemelite, I mean, Solora Ubikasa, Pemelite, and eight of you. Say her, Pepema, shame it all.
ไอ้หลุติญญ์ติ่มัดได้ไส้เนี่ยณีเลยลูกทีโลเปล่าหลุล่ะไอ้หลุติญญ์ติ่มัดอ่ะบาริยะแท้งไปนี่ตรงซะตะโดสะตัมมะสาโนสะทีตัตติยะเส้นเสี่ยวละแต่คาตติยะก็เลยปูก้องละสิญญ์ดงเตียก็เลยปูก้องละแต่ตาแต่ซายงาเร่တော့မပါဘူးသူတို့อ่ะဒါပေမဲ့ဒီတရားတွေอ่ะปูလွတ်လွတ်လာတတိယနေထိမ့်ပေးထားတယ် ปัญญาสัญญณุเตียก็นี่ทิ้งไปท่าได้ตะดีเนี่ยปัญญาแท้ตาได้อ่อยอกละไอ้เนี่ยเนาะตติรู้ปัญญารู้ရှိတော့လဲပဲปิติရဲ့ไล่ขတ်မှုจอกย้ายขတ်မှုจอกปิติရဲ့ซ้อนสอบမှုอ่ะทิ้งช้าเลยတော့ปิติไล่ลงย้ายနေတာเนี่ยဒါတွေอ่ะเปี่ยวနေတယ်လို့ဖြစ်တော့အခုอ่ะปิติไล่နေမရှိတော့ဘူးငြိမ်သွားပြီငြိမ်သွားသည့်အတွက်จอก ติญญ์มุอ่อมาตติฐามุก็แลปี่เปลี่ยนละเดสัญญณุเตียก็แลปี่เปลี่ยนละเดหลุดูโลပြောတာเนาะทุกขิงสกายณปฏิตันเวรติติซะเออดิสังเวสาเนี่ยคําตุกขะเนี่ยเอกกัตตาตะโมอุปิขะเนี่ยเอกกัตตาเวรณาတော့ဒီနှစ်ခုပဲရှိတယ်เวรณาရှိတော့ဒီทุกขะ သူရဲ့ချမ်းသာမှုကတည်ငြိမ်မှုနဲ့လာတဲ့ချမ်းသာမှုပေါ့အဲ့ဒီမှာဇံကထားတဲ့အခါမှာကြာရင်တော့တကူလုံးဟာကျင့်တ်ဖွယ်ရကောင်းတော့အောင်ချမ်းသာနေတယ်ပေါ့နော်ဇံအတွင်းမှာတော့သူကဥပိ္ပခကောဘလို့ချမ်းသာချမ်းသာဇံအတွင်းမှာတော့သုခကိုထိန်းထားလိုက်တယ်သူကလက်တွေ့ရှုထားနိုင်တယ်ဇံထားမှာအဲ့ဒီဒုက္ခရဲ့သဘောပေါ်တယ် အဲ့ဒါကြောင့်ဒီတတ္တယဇံဝင်စားတဲ့ပုဂ္ဂိုလ်ကိုအတွေ့အကြုံရှိတဲ့တဘာရဲ့နဲ့အရိယပုဂ္ဂိုလ်တွေကဘာပြောတော့ဆိုဥပိ္ခကောတတိမသုခဝိဟာရီသူ့ရဲ့အနေထားမှာအေး ဖယ်မလိုက်ဖယ်နဲ့တီတီချင်းချင်းနဲ့နေနိုင်တယ်တတိလည်းရှိတယ်ချမ်းလည်းချမ်းသာတယ်ဆိုတာအဓိပ္ပာယ်ပြောပြတာဥပိ္ခကောတည်ငြိမ်ပါပေတယ်တတိမှာတတိကလည်းကောင်းပါပေတယ်ဒုက္ခဝိဟာရီတကယ်ကိုငြိမ်သက်အေးချမ်းစွာနေထိုင်ပါပေတယ်လို့ချီးမွမ်းပြောဆိုခြင်းခံရတယ်အဲ့ဒီတတိယဇံအဆင့်ဟာအလုံးကိုတည်ငြိမ်တဲ့အဆင့်ဖြစ်တယ်ဒါကြောင့်အဲ့ဒီတတိယဇံကိုဝင်စားပြီးတော့ရှင်သာရိပုတ
Tadia San wins on it. Twishy added the idea of Arose. Two kins at the Disa, Thompson Yensa, City Gagadasa. Ama Twishy added the idea. Two cars or a dreamer. The Dis or a dreamer. Thompson Yans or a pinya dreamer. City Gagadas or at the Mario dreamer. T. Demu tweet. Janariga Sapien Pilare, Padaru, Virenaru, Dinaru, Sirenaru, now say Santa Dimoka, Viria the Di Ubicam and the Garazo, Disademu, Alabon, it does sang of you. Disangamu, though the Arigo. A daisy, the coozy, the coozy. We better not yanne. Throw it, the Bawalakana shoot on any video. Did it. Dayanda, Tama, Anubira, Wawati, Tahondi. Eddie Diario, Daisy, the Kumajan, Banchabido, Dide. We did a obisandi, Tidiari Hadu, and Emma, Tinishasha, Pilarale, Diare, Tinishasha, Dishi Nirale, Diare, Tinishasha, Chopio Dorale, Duyare, Duyre, Kama, Tidiari Hadilube. People are beating up, Yoko Dwajara Valasore,
We better than I am, Pitta, shall you? We better than I bet cool dog on you, Miss of your heart. Ejame, a dipshin lare, Upi car, so de. The yago pebble shall do it the day. Chana Padaru, what a dribble water, she by my beard have it also, Tinshani. Upi car, so de yago below do it also. Miss and Dal Lekana, Upi car. Upi car, so. A summer yaw de a lay let the wall of your Ape ka patita, who petty bet my bow. A summer yaw de a lay let the wall. To be like Lucien Ubeka, a little dingy not at the wall. So I do say that jar I lem ho, say that debt I lem ho. And I'll say jar yoga lem shoe, say tie yoga lem shoe. Tiny needed the wall of your Ubeka. Say, oh, I'll ever say Tara, or say Juara, or say Para, Boara, or she did. No? Say, the one she did the idea, Ubeka, when I listen to her. Say, Tara, forget it, need her to cool, Tiny got it. Don't miss her, Dalekana. A letter, the one she did. And now, Boga, Rada, who way out the way your son knew. She named alone in my tethering tare, tethering tamu gin at Gesa City. Abjavara, Bishopatana, John Yama Saipu. Ubikaya the war, Barnet Ubama Dudos, Uma Biobase. Gari, let me see you, Lanya, let Jere, Highway Boma, Gamone, Kajaloshi. Hola, the chinley so little chum, you know. City, I didn't even let him be the Mount Dalaya. Goshi, my the cool dream, no, Ada. ตริฐาบ่มาบ่ตุ้ยอูลัญญะแลผ่องนี่ดาสุดแท้เฉยมากามองเนี่ยดูอ่ะใส่ๆเสียไม่รู้หรอกสาเวจังก็เนี่ยมาတော့กามบ่พอดีတော့บาเนี่ยឧបมาไปတော့ဆိုမြင်းလဲเนี่ยឧបมาไปလัญญะကြီးมาတဲ့မြင်းนี่ก็แลเหล่มมาเยชาရှိတဲ့မြင်းนี่ซ้อนๆหมู่ก้าวเนี่ยမြင်းนี่ လမ်းမကြီးပေါ်မှာမောင်းသွားတဲ့အခါမှာတဲ့မြင်းနေရလဲသူ့ဘာသူညီးနေအောင်လမ်းပေါ်မှာပြေးနေကြတယ်အဲ့ကြရင်မြင်းလဲသမားလေးလေးချုံတစ်ချင်းလေးဆိုပြီးတော့ဒါလေးလိုက်သွားခရီးဆိုင်ကြမလို့မြင်းရဲ့စကြောဆွဲကြမလို့တော့ဘူးစကြောလွတ်ထားပြီးတော့ကြာဖို့လဲမကင်မဲနဲ့ อตาลีถ่ายไล่ตัวเลยสะถ้าอุปิขะเยตบอกก็ไอ้อุปมาเนี่ยทิ้นชาป่ะคุกิโตกาคิสอกาลุบ่เนาะเอลุเวตบอกป่ะเอออะไรอุปิขะอัพยาปาระปิสุปัตตะบากูมะจ้องญะไส้เสียมะไส้ๆเสียมะรู้เด้อ่ะนาวตะดิสอราจ้ะรอ มายาเรลักษณะရှိတယ်อายุงายินเนี่ยมาเปี่ยวตัวได้มาเปี่ยวอ๋อထိန်းထားတယ်กิสสาရှိတယ်တခြားတရားတွေอายุนี่ဝင်မလောင်ထိန်းသိမ်ဆောင်ရှောက်တဲ့กิสสาရှိတယ်เนาะထိန်းသိမ်ဆောင်ရှောက်တဲ့တရားအဖြစ်ပုံရိပ်တွေ့ရတယ်တံပစင်ညဆိုတဲ့ပညာကြတော့အတ္တမောဟလက္ခဏာတွေ့ဝေခြင်းကင်းတဲ့အနေထားရှိတယ် ตัวอายุนี่กูတွေ့လိုက်လို့ရှင်အမှန်မသိရင်တွေ့ဝေသွားတာဘာပါလိမ့်ဆိုတဲ့တွေ့ဝေမှုတွေနဲ့မဆုံးဖြတ်ဘူးပညာဖြစ်လိုက်လို့ရှင်မတွေ့ဝေဘူးချက်ချင်းသဘာဝကိုသိတယ်အတ္တမောဟလက္ခဏာတွေ့ဝေခြင်းကင်းတဲ့မှတ်လက္ခဏာတည်ရဏရတာဆုံးဖြတ်နိုင်တယ်ဒါပဲဆိုတာတွေ့ဝေခြင်းကင်းတော့ဆုံးဖြတ်ချက်ချတယ်ပဝိစေယပဋ္ဌာဌာနာ สิสิตะเตเตยสิเสบิรอะเตสิตติเตเตยสิเสบิรอะเตสิตติเตเตยญาณเนมาชุเมียเรดอะลุสินทารีพุทธราฮะดิตัตติยะสังวินสาปิเตคามาดิตุตติเยตัมปะสัญญะเยอุปิขะเยดิเตยะริเยตะบาวะลักขณะริโกคุลุติปิรอ We better not shoot any door. We better not shoot a comma. Conalu, then I do it, Malau.
Toda, do it in Malau. Aloha giri daria gengwa lullaby. The Pshawdi do say it. We better than Yandiha. Now she king in it. Pshidil. Daha, said Daddy Buddha, yet. Daddy has a neighbor that Nubera, we better than Pshidil to the horror. No. Nodaka, Sudotasa. Tire, Simeon, daughter, Sudotasa, and the car wins out. Dajaro, Konaga, Tukane, Igagada. Dajaro, Duga, Ubekane, Igagada, Sayanga, Naku, Vishro. Konaramale, Naku, Kule, Naku. We dare, we sara, Bidisura, Pelai B. No. Tijaro, Tuka, Uba, Pelai. Pelaido, Ubekata, that Pedro. Erago, Yes of Yaga. Punasa prambekui, taripo do. Tukatasa pahana, tukatasa pahana. Bobi wa domanada, domanadana, atengama. Kanzajeti nepadelari, a sonyo de kanzajet, a kumam shidor. Era o yembio. Disrudra, senyo da lushi. Chandara kanzara lemshu. No. Chandamu Kandara Lemishu, Sierra Kandara Lemishu, Wandara Kandara Lemishu, One Nemu Kandara Lemishu, Dukasura, Kaika Duka, Dukasura, Kaika Duka, Sierra Chandaje, Dominada, Dominada, Wandajin, and One Nage, say them up. Erari, alone, Peshalai be. So that I send them a pair of lalus or a little room, hopefully. Judy Miro do a pair out of D. Chama. Say, Kanzaja deha. Eddie Closhara say, Kanzaja de the Kumam shoe. Say that you did. Chanare, so the say, Kanzaja gala lota. Say it is, so the say, Kanzaja gala loshawe. One dare, one day, so that I a little shamu each beckon. Eddie Closhani, the say, Kanzaja deha. The Kuma Machido, Gonundru Jolon Lide. Ero Wandare Sude and Etagaro, Kudi Surazan Go Jabu Juban Ato de Chema, Wandaras of Yaldor. Daddy's and Jolai Lucian, Wandara Yaldor. Tokagaro, Betamizan Yarungre, Tokaso, Kaiga Dukaso Machido. Tamu Jashis or Tainane. Narajena gaita kairam shiro ulu sulurebo. Tiny jinyang. Narajena gaita kairan yauna nyara. Mashiro, but I'm saying, Mame. Dudia zan senyodega, one nera sam shu, domna da penabi. Dadia zan sema duka upere. Eri se kanzaja diga, papilu le solushi. Kirida u dubwasi de hari u. Dukha shi yin domanada shwa lare, larade. Tawo dukha upe lai do domanada le la jam shiro. No? Chanda lo shi yin wanda mu wa lai lare. Chanda mu jang wanda mu pshite. Tawo dukha di domanada ye jam pshite. Deka eri wanda mu wa ba go pshite vyanu su. Dwe da mu pshite. Wanda mu jang luri ha. Dwe da mu ri. Pudula Edamua, Raga of Shisid, the car do kaga, Bago Shisidunzo, Dominata, one name who of Shisid. Makani, Makanao, Dokaji, Makanao, Satema, Makana, Dominata. One day, Jigwede, Makana Musa, Hadi Pilla. Dokashi, Dominata Pilla. Dominata Pilla and Papidunzo, Doda Pilla. Don't cut your line, do dear. Twas a never lay lana away. Tamu, don't cry out, we're an aya, but dig on do the old, do they did it. Don't cut we're an apple lotion, the bawago, but dig on do the yard. Twas a Sanjay Messica Larora. Senaji Bolly, did I dig only in case I'm sure? Makane long, Dwakaitaru, Nakaitaru, Bolla, any bomber, twas a pillar.
ทุกข์ขึ้นไล่ดอทะขึ้นล่ะนะเว้นอกก็ทุกข์ขึ้นเนาะตัววอริจาพี่တော့เนาะราคะขึ้นทุกข์ยะเวทนายะราคะนุติยะอนุติติทุกข์เวทนาเนี่ยจုံลงရှင်ราคะนุติยะขึ้นတယ်ဒါတွေကအကျင့်ကြီးပါပြီးတော့ဖြစ်နေတာအဲ့ဒါကိုအနုတ္တိယလို့ခေါ်တယ်အကျင့်ပါခုခေတ်စကားနဲ့ပြောရင် positive ဖြစ်တယ်ဒုစလို့ရပါဆက်တည်ဖြစ်အကြောင်းတိုက်ဆိုင်လိုက်ပေါ်လာပြီအကြောင်းတိုက်ဆိုင်ပေါ်လာပြီအဲ့လိုတွေဖြစ်တယ်ပေါ့เนาะအဲ့တော့ဒီသရုတ်သဇံဝင်စားလိုက်တဲ့ရောက်လာတဲ့အချိန်မှာခုနပြောတယ်ဆင်းရဲတာချမ်းသာတာဝမ်းနေတာဝမ်းသာတာတစ်ခုမှမရှိတော့ပျောက်သွားပြီပျောက်သွားပြီးတော့ဘာဖြစ်လာတော့ဆို อทุกขมตุกขังอทุกขဆိုတာဒုက္ခလည်းမဟုတ်ဘူးအတုခဆိုတာဒုက္ခလည်းမဟုတ်ဘူးနှစ်ခုစလုံးကိုညင်းပယ်ထားတယ်ဆိုတော့ဒုက္ခဒုက္ခနှစ်ခုလုံးရဲ့စัจ ဆိုတာမထင်ရှားတဲ့ခံစားချက်လို့သူတို့ဆိုတာ อทุกขมตุกขายะเวรณายะอเวสสานุติยอนุติติติเมติโลอเวสสาဖြစ်တယ်အဲ့ဒါကြတော့ဒီเวรณาမျိုးပေါ်ရင်ဒုတိယအတိမတ်မပြုတ်လိုက်သည့်အတွက်ကြောင့်အဝိဇ္ဇာဖြစ်လာတယ်ဘယ်ဟာမှမလွတ်ဘူးเนาะရှင်နေနှလုံးထဲမှာအကုသိုလ်တွေကဆွဲမြဲတာအဲ့တော့อทุกขมตุกขဒုက္ခလည်းမဟုတ်ဘူးทุกขလည်းမဟုတ်ဘူးအဲ့ဒီအနေထားမျိုးဖြစ်လာတယ် อุเบกขาตติปาริตุฏฐิสรุฏฐันสานังอุปัตตมิสสาเวรติติญญ์เนี่ยเบ้มไล่เดอเลเลตตบอရှိတဲ့อุเบกขาจ้องตติเลหะปูပြီးတော့ตั้นสินมาเม็ดละเลยนะဆိုတော့ခုကသူကอุเบกขาပဲရှိတော့တာဆိုအဲ့ဒီอุเบกขาจ้องရှင်เนနှလုံးထဲမှာဖြစ်တဲ့ตติเลหะปูပြီးတော့ตั้นสินละ เอริตัสสิมุชื่อเดสังโฆสรุฏฐสังโฆขอเดเอริสรุฏฐสังโฆဝင်စားတယ်ဆိုတော့စรุฏฐสังရဲ့အင်္ဂါကဥပိ္ခာနဲ့ဧကကတာနှစ်ခုပဲရှိတယ်လို့သူတို့မှတ်အဲ့တော့ဝိပဿနာရှုတဲ့အခါမှာသူကเยสสรุฏฐิสานิตံမိဥပိ္ခာอทุกขมตุกขเวรณาปตัตถา ไอ้สรุฏฐสังเส้นมาป้อล่ะเดตัตตระเมสสตุปิกขาဆိုတော့ตัตตระเมสสตัตตะဆိုတော့เบลันซ์ဖြစ်အောင်ထိန်းထားတဲ့စေတသိက်ရဲ့อทุกขมตุกขဆိုတော့เวรณาရဲ့အဲ့ဒီနှစ်ခုကအလုံးကိုချီးမွမ်းပွဲကောင်းလောက်အောင်တည်ငြိမ်ကြတယ်သဘောဝတရားနှစ်ခုတัตตระเมสสตัตตะဆိုတော့ဥပိ္ခာရဲ့ဥပိ္ခာက10မျိုးတောင်ရှိတာဒီမှာကတော့ อุเบกขาလို့သုံးတဲ့အခါမှာဘယ်မျိုးစားကိုရည်ညွှန်းတာတုန်းဆိုရွေးရတယ်ပေါ့ဒီမှာတော့တတ္တရမိစ္ဆတတ္တကိုဆိုလိုတယ်စာနုပိ္ခာလို့ခေါ်တယ်ဥပိ္ခာရဲ့အရုခမတုခဆိုတာဝေဒနာဥပိ္ခာဆိုတိုင်းဝေဒနာမဟုတ်ဘူးတချို့ကညာကိုခေါ်တာရှိတယ်စံစံနဲ့တတ္တရမိစ္ဆတတ္တဆိုတဲ့ဒီကိုခေါ်တာရှိတယ်ဝီရိယကိုခေါ်တာရှိတယ် ပညာကိုခေါ်တာရှိတယ်ဥပိ္ခာဆယ်မျိုးကြတော့အဲ့လိုခေါ်တယ်ဥမာသင်္ခါရဥပိ္ခာဉာဏ်တို့ဘာလို့ကြတော့ဉာဏ်ကိုခေါ်တာအဲ့ဒါကြတော့အဲ့ဒီဥပိ္ခာအခုကတော့ဇန်နဲ့ပတ်သက်တာမို့တတ္တရမိစ္ဆတတ္တစေတသိက်ကိုခေါ်တယ်ဝေဒနာကြတော့အတုခမတုခဝေဒနာပတ္တထာအလုံးကိုကောင်းတယ်တမန်အတုခမတုခဝေဒနာတွေနဲ့မတူဘဲနဲ့အလုံးကောင်းတဲ့ဟာဖြစ်တယ်စေတသောအနာဘောကို စိတ်ထဲမှာထရူအီအာယုန်တွေကိုနှလုံးသွင်းမှုမရှိဘူးတတိပါရိသုဒ္ဓိတကယ်ကိုစင်ကြယ်မွန်မြတ်တဲ့တတိရယ်စိတ်တွေကဲကြတာလို့ခေါ်တဲ့တမာတိရယ်ဒီတရားတွေပဲဖြစ်ပေါ်လာတယ်เนาะတတ္တရမိစ္ဆတတ္တရယ်နောက်ပြီးတော့ဥပိ္ခာဝေရဏရယ်နောက်တတိရယ်တမာတိရယ်ဒီလေးခုပဲ
Every legu bien, conaga, padasa di diaga, said the mune, so sang a mule, a male. Every sang a mule, we better not shoot it. Deanda dama, a nubera wauti da hondi. Every diarigo, we better not shoot it. And we better not shoot on the arrow. Pada we're an arushibo or ten shabby. Tima aruka maduka, we're an ago, pepo, we better not shoot on so, pelu duid on so. Eta neta vibrita nubuena lekana. Tua eta neta eta lemogu, a gong lemogu, a sole mo, a gong lemadu, a sole lemadu de, mia dare, ionaku, kanzare lekana shide. Cha cha kanzamu, pura, no? ติญญ์เนี่ยขันธ์ไม่สัตตระตาอะเลละแท้นี้ไปได้กิสาชื่อเลยอวิปุฏฐะปิสุปัฏฐานาบติตาได้ตบอเตียได้สึกขันธ์จะมาบติตาได้สึกขันธ์จะเลยเปล่าอุปกาภิไม่ติดอูแต่จะว่าอวิสสาผิดเลยเปล่าแล้วทุกข์ชื่อได้ทุกข์ชื่อได้ในคู่ติได้ทุกข์ทุกข์อเลจะတော့ไม่ติด มันดีတော့ဘယ်လိုလုပ်တည်ကြတော့လို့ဆိုဥပမာလေးတစ်ခုပြောဆိုလို့ရှိရင်တော်တယ်မှာသမီးနှကောင်ဖြတ်သွားတယ်အဲ့ဒီကြောက်ဖြာကြောက်ပြင်းကြီးရဲ့ဟိုဘက်မှာတက်တက်ခြေရတွေ့တယ်ဟိုဘက်ကျတော့ဆင်းတဲ့ခြေရတွေ့တယ်သို့တော့ကြောက်ဖြာဘုံမှာခြေရမထင်ဘူး မထင်တော့အဲ့ဒီတက်တက်ခြေရနဲ့ဆင်းတဲ့ခြေရနှစ်ခုကြည့်ပြီးတော့အော်ဒီသမေယာဒီအဖြတ်သွားတာပဲဆိုတာခြေရမထင်တာကိုသိတယ်လို့ပဲတဲ့ဒီမှာလဲဒုက္ခကိုသိတယ်ဒုက္ခကိုသိတယ်ဆိုရင်ဒုက္ခဒုက္ခနှစ်ခုကြားဟာလည်းသိသွားတယ်လို့ဆိုလို့တယ်အဲ့တော့ပြောတာမှန်စသိပေါ့ဒါအနုမနာသိလို့ခေါ်တယ်အဲ့ဒါလည်းမှန်ဘူးလားဆိုမှန်တယ်မှန်ကန်တယ်နော်ဒါမို့အဝိပုဒ္ဒပစ္စုပ္ပထနာ มันเทียนช้าได้ตบอเตียาผิดด้วยอ่ะเออดีสันเนี่ยมาแล้วเวทูช้าได้หากะดีหากะอธิกะเว้ยเอ้อกูชุบมาปวามะไปแล้วสินตาริบุตรหาวิปัตตนะชูรทุ่งสันได้มั้ยติเตียะริเนี่ยตบาวะเตียะริหาคุโลเว้ยผิดละเด้คุโลเว้ยเป็ดตัวเด้ถ้าเจ้าหมู่อนิสสะเว้ยสร้าอธิกะรออนิสสะลักษณะชูล่ะ ชุบပြီးတဲ့အခါမှာဒီတရားတွေနဲ့ပတ်သက်ပြီးတော့တဏှာနဲ့လဲမချင်ကပ်ဘူးဒေါသနဲ့လဲမပဲခွာဘူးအလုံးဟာတဏှာတွေးဒိဋ္ဌိမြင်နေတယ်နဲ့ရှင်သတ်မှုမရှိဘူးကိလေသာတွေနဲ့တွဲဆမှုမရှိဘူးတလက်စသိနေတဲ့အတိတဲမှာကြာဖြတ်ဝင်တာမရှိပဲနဲ့တည်ငြိမ်တဲ့အတိနဲ့ပဲဝိပဿနာရှုပြီးသုံးသပ်ပြီးတော့နေထိုင်နေဒါသာရိပုတ္တရာရဲ့အနုဘရဝိပဿနာပဲလို့ ยัสสะพะยะอะคุณรู้ขอจ้ะล่ะဖြစ်တယ်တရားချက်ခင်သူတော်စင်ပြိဿပေါင်းတို့ဒုတိယဇန်တတိယဇန်သုတ္ထဇန်သံဝင်စားပြီးထိုဇန်နေမှာထင်ရှားဖြစ်ပေါ်ခဲ့တဲ့တဘာဝတရားတွေကိုပြန်ပြီးတော့ဝိပဿနာရှုတဲ့အနုဘရဝိပဿနာရှုပုံကိုยัสสะพะยะอะคุณรู้ရှင်းပြတာဖြစ်လို့တဘာဝတရားတွေရဲ့ဖြစ်ပေါ်မှုတွေကိုသိရှိနားလည်ရပြီးတော့တို့တွေတွေနဲ့ တဘာဝတရားတွေရဲ့မိမိတို့ဉာဏ်စွမ်းရှိသလောက်တဘာဝတရားတွေရဲ့အဖြစ်အပျက်တွေကိုသိရှိနားလည်အောင်ရှုမှတ်စဉ်းကြားမှဖြစ်တယ်လို့ကိုယ်စီကိုယ်စီနှလုံးသွင်းပြီးကြိုးစားအထောက်နိုင်ကြပါစေကုန်သတည်း အရှင်ဖေယဖေယတပည့်တော်တို့သည်ဓမ္မအတိညာရရှိမသာလင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရရှိစေရန်ရှိတမ်းကြလျက်ဓမ္မသဖြင့်ဆင်းရဲခြင်းပါပြုလို့ကြ၍အမတဒါနာ ธรรมดานาเตยอลุโรโกเปลุจะบากุญอี
ယောတိလေးမြတ်စွာမမတသာအာယုန်ထားလျက်နာကြကြပါကုန်၏တရားတော်မြတ်ကိုတတဘဝုထုအစုစုရုပ်ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအထုပ်ပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏ အကြောင်းထောက်ပံဖြစ်ပါစေတည်းဤကောင်းမှုဤအဖို့ပါကကိုအမိအဖာအဖိုးအဖွာဆရာသမားမှစ၍ကဝါသူကဝါသားလူနှက်ပြမသတ္တဝါများတို့အားအမြအမြဝေငှပါကုန်၏ကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ ကိုယ်စိတ်နှစ်ဖြာချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း